ကုလိုချင်းမျိုးမှာပူကားကောင်းပြီးကျမ်းမာနေဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ယာရင်နဲ့အားပြမလို့လား။တိတတ်ဖို့ကျမ်းမာစေတဲ့နီးလန်းရှိရလေ။လုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုအချိုးကျပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပူကျမ်းမာစေတဲ့ NFC ။တပယ်ရန်မြို့နယ်မှာရှိတဲ့လူငယ်များရိတ်တံအားကစားခန်းမစီမံခန့်ခွဲပိုင်ခွင့်နဲ့ပတ်သက်ပြီးနှစ်ဖက်အပြန်အလှန်အမှုဖွင့်ရာကနေလက်ပေးလက်ယူမှုပပောက်ခဲ့ပြီးစက်သိန်း60ကျော်လက်ပေးခဲ့သူ2ဦးအပါအဝင်လက်ယူခဲ့တဲ့ဒူရဲမှုနဲ့ခရိုင်ဥပဒေအရာရှိစုစုပေါင်း4ဦးတို့ကိုအာဂရိတ်လိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှ56ပုံမှ59ပုံမှ63တို့နဲ့တရားစွဲဆိုထားတယ်လို့ဇွန်လ19ရက်နေ့ကမြန်မာနိုင်ငံအာဂရိတ်လိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကသတင်းထုတ်ပြန်ခဲ့ပါတယ်လူငယ်များဂေဟာနဲ့ပတ်သက်ပြီး2018ခုနှစ်ကဂေဟာအုပ်ချုပ်ရေးအဖွဲ့အတွင်းနှစ်ဖက်အပြန်အလှန်တရားစွဲဆိုမှုဖြစ်ပွားခဲ့ပြီးတစ်ဖက်ကအမှုကိုတရားရုံးကပိတ်သိမ်းလိုက်ပါတယ်။ဒါနဲ့ပတ်သက်ပြီးတစ်ဖက်ကမကျေနပ်တာကြောင့်ထပ်မံတရားစွဲဖို့အတွက်ရဲဌာနနဲ့တရားရေးဘက်ကိုလက်ပေးပြီးကြိုးစားခဲ့တာကြောင့်အာဂရိတ်လိုက်စားမှုဖြစ်ပွားခဲ့ပါတယ်။ဒါကြောင့်မြန်မာနိုင်ငံအာဂရိတ်လိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကိုတိုင်ကြားခဲ့တယ်လို့ကိုထွန်းထွန်းဦးကပြောပါတယ်။အတွက်ကိုသူတို့ကျွန်တော်တို့အပြန်အလှန်ကျွန်တော်တို့အမှုတွေပြကြတာပေါ့။အမှုတွေပြတဲ့ပုံမှာကျွန်တော်တို့ကတို့ငါကုန်းနဲ့ကျွန်တော်တို့ကဆွဲတယ်သူတို့ကလည်းကျွန်တော်တို့ကိုအသိမ်းပိုင်ငွေကြေးကိုကျွန်တော်တို့ကလွဲသုံးစားပုံစံကျွန်တော်တို့ကိုဆွဲတယ်ပေါ့ဆွဲတဲ့အချိန်မှာဒီဟာနဲ့ပတ်သက်ပြီးဒီအခြေအနေတခုပေါ်ပေါက်လာတာပေါ့နော်ပေါ်ပေါက်လာပြီးတော့မှဒီဥပဒေကနေပြီးတော့ချတဲ့ပုံမှာကျွန်တော်တို့စခန်းမှာရှိတဲ့သူတို့ကျွန်တော်တို့ဆွဲတဲ့ဟာကတော့ပိတ်သိမ်းနံပါတ်၈နဲ့2019မှာပိတ်လိုက်တယ်ကျွန်တော်တို့ဆွဲတဲ့ဟာကကျွန်တော်တရားဥပဒေမှာတို့ယနေ့အချိန်ကြီးတို့ရင်ဆိုင်နေရတာပေါ့နော်ရင်ဆိုင်နေတဲ့အချိန်ကမှတို့ကဒီအမှုပိတ်လိုက်တဲ့ဟာကိုမှတို့ကထပ်ပြီးတော့ဒီဟာကိုစဉ်းဆက်ပြီးတော့တို့ကပုံမှန်ပြန်တက်နိုင်ရေးအတွက်တို့ကနေပြီးအခရီးကျန်တို့ဆောင်ရွက်လာတယ်ဒါနဲ့ပတ်သက်ပြီးတော့မှတ်တမ်းယူရဲကျွန်တော်တို့က CCTV ကျွန်တော်တို့ကနောက်ပြီးတော့ဒီဗီဒီယိုမှတ်တမ်းတွေအတန်ဖိုင်တွေကျွန်တော်တို့ကအကုန်လုံးကျွန်တော်တို့မှတ်တမ်းယူပြီးတော့အကြေကိုကျွန်တော်တို့က6လပိုင်း17ရက်2019မှာကျွန်တော်တို့ကစပြီးကျွန်တော်တို့တိုင်ခဲ့တယ်အကြေကနေပြီးတော့ကျွန်တော်တို့6လပိုင်းမှာစပြီးတော့ဆက်စည်းခဲ့ပါတယ်လက်ရှိဒီအကြေကနေပေါ်လွင်တင်ရှားလို့ဒီဥညံထွန်းတို့ဥညံထွန်းတို့နဲ့ဥမြေဦးနဲ့ရက်ွက်အုပ်ချုပ်ရေးမှုဥမြေဦးနဲ့ဒေါ်နေနေဝင်းပေါ်တော့သူတို့ပေါ်တော့စခန်းမှုအောင်ဆောင်မှုတို့လက်ရှိအရေးယူလာကျွန်တော်တို့ကြားသိရပါတယ်။ရန်ကုန်မြို့လူငယ်များဂေဟာကိုကိုလိုနီခေတ်1929ခုနှစ်မှာ National Council အမျိုးသမီးနှင့် YMCA ခေါ် Christian လူငယ်အသင်းတို့ကမိဘမဲ့နဲ့ခုတ်ကိုရမဲ့ကလေးတွေထိန်းသိမ်းဆောင်ရှောက်ဖို့ရည်ရွယ်ချက်နဲ့စတင်ထူထောင်ခဲ့တာဖြစ်ပြီးဒီဂေဟာကိုထိန်းသိမ်းဆောင်ရှောက်ဖို့အတွက်အဆင့်ဆင့်လွှဲပြောင်းယူခဲ့တာ2018ခုနှစ်မှာပြဿနာစတင်ဖြစ်ပွားခဲ့ပါတယ်။ဒီမှုမှာအာဂရိတ်လိုက်စားခဲ့သူတွေရဲ့လက်ပေးလက်ယူလုပ်တာတွေကိုမြင်တွေ့ခဲ့ရတဲ့အပြင်လက်ဖြူကိုကန်လန်းတာတွေချိန်ချောက်တာတွေကိုကြုံတွေ့ခဲ့ရတဲ့ရန်ကုန်လူငယ်များရိတ်တာစရင်ခိုင်ဝင်းထန်းဟောင်းဦးသိန်းဟန်ကအခုလိုပြောပြပါဗျာ28ရက်9လ2019မှာဦးမြင့်ဦးနဲ့ဦးမုံမြင့်ဟာညဘက်ကြီးည9နာရီခွဲမှာဦးမုံမြင့်ကိုကိုတိုင်မောင်တုကာနဲ့မြို့စွန်စားတော့ဆိုင်ခေါ်သွားတယ်ဟိုတယ်စားတော့ခံညင်ကြီးတက်ခေါ်သွားကြီးကျွန်တော်ခညာဒုက္ခရောက်ပါဘူးခညာညမစကားယုံရင်ခညာဒုက္ခရောက်သွားမယ်ဒေါ်နေနေဝင်းကပြောတယ်ပြောလို့ကျွန်တော်တို့ကခေါ်တွေ့ရတာပါဆိုပြောတယ်အဲပြီးတော့ခညာမှုပြီးရင်ခညာခဏတိခံပါတိခံပါခဏဆောက်ပါအောင်ပြီးတော့မှာပါဒေါ်နေဝင်းနဲ့ကျွန်တော်ဦးလေးကလိုက်လို့နေပါတယ်ခဏလေးတိခံပြီးဆောက်ပေးပါအမှုပြီးရင်ခညာတို့ညလည်းအသက်ကြီးပြီဆိုတော့မျိုးစုံမှာတင့်တင့်တယ်အင်တလုံးစီစဉ်ပေးမယ်ဆိုပြောတယ်ပြီးလည်းပြီးတော့ကျွန်တော်ခညာတရားခံဖြစ်သွားမယ်ဆိုချင်းချောက်တယ်ဒါပေမဲ့ဦးသိန်းဟန်ကလက်ဖြူကိုသူတို့ကမ်းလှမ်းခဲ့တာကိုလက်မခံခဲ့ဘူးလို့သိရပါတယ်ဒီဖြစ်စဉ်မှာအာဂရိတ်လိုက်စားတာတွေကိုကိုရိုင်းမြင်တွေ့ခဲ့ရတဲ့အပြင်လက်ပေးခဲ့သူတွေရဲ့စေခိုင်းချက်နဲ့ကိုရိုင်းလက်ငွေပေးခဲ့ရတဲ့ဗဘဲရန်မြို့နယ်နှစ်ရက်ကွယ်ရာအိမ်မှုဒေါ်ချိုချိုအေးကအခုလိုပြောပြပါတယ်စကမ်းမှာစကမ်းမှုကိုသူတို့ကလည်းမရုပ်ရှင်ချောင်းသိမ်းပေးထားတယ်ဟုတ်လားရဲအမကလည်းပဲထိုးတဲ့နေရာလေအလားဦးမြင့်ဦးကဦးမြင့်ထွားပြောတယ်6သိန်းထုတ်ပေးလိုက်ပါဆိုတော့ဦးမြင့်ဦးကဒီအသေးပိုင်းကိုအထားတဲ့အန်ဆွဲတွေက6သိန်းစကမ်းမှုထုတ်ပေးထားတာမဟုတ်လို့လည်းမြင်တယ်အဲ့ဒါစကမ်းမှုကလည်းခပြားလူတွေစိတ်ချရလားလို့မေးသွားတယ်ဦးမြင့်ဦးကလည်းစိတ်ချရပါတယ်လို့ပြောသွားတယ်ပြောပြီးတော့စဉ်းသွားတဲ့အခါကျတော့ကျွန်တော်6သိန်းပေးလိုက်ရပါတယ်လို့ဦးမြင့်ဦးကလည်းပြောတယ်ဟုတ်လားနောက်တစ်ခုကဒီကြားထဲမှာအမတို့ကသူတို့ဒီလိုတိုင်စာတွေတက်ပြီးတော့ငွေပေးငွေပြီးတော့ဒေါ်နီနီကိုလုတ်ပေးနေပိုင်ပါသူတို့ကအမအောင်ယုံကြည်သွားတဲ့အတွက်ကြောင့်သူတို့ကရှေ့ပိုင်းမှာသူတို့မြို့နယ်မှာဘာတွေလုတ်ခဲ့လဲဆိုတော့အမအောင်သူတို့ကဖွင့်ပြောပြတယ်တရားသူကြီးကိုလည်းအမရဲ့၅သိန်းပေးထားတယ်မြမရဲ့ဟုတ်လားမြို့နယ်ဥပဒေရရှိဒေါ်ကြီးသိန်းကိုလည်း၈သိန်းမှအခုလိုပေးထားတယ်နောက်ဆုံးဟိုရှေ့ဘက်စီမြစ်ခိုင်တို့ဒီပေါင်မြို့တော်၃သိန်း၃သိန်းစီပေးထားတယ်ဆိုတော့ဆရာသူကအခုလိုမှတော့ဖွင့်ပြောပြတယ်ပေါ့နော်ရေဖွင့်ထားတာပေါ့သူတို့မြို့နယ်မှာဒီလောက်ကုန်ထားတယ်အဲ့လိုမျိုးရင်းဖွင့်ထားတယ်အာဂရိ
လိုက်စားမှုနဲ့အရေးယူခံထားရတဲ့ဘဘဲနဲ့မြို့မရေစကန်ကဒူရဲမှုအောင်စုံမှုတရားစွဲနှင့်အမှုလိုက်ဦးစီးဌာနစာရှင်တော်ဌာနဒုတိယညွှန်ကြားရေးမှူးဒေါ်နီနေဝင်းလက်ရှိမြောင်းမြခရိုင်ဥပဒေအရာရှိရန်ကုန်မြို့လူငယ်များကေဟာအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးညံထွန်းထွန်းနဲ့ဗန္နာရေးမှူးဦးမြင့်ဦးတို့ကိုဇွန်လ30ရက်နေ့ကဘဘဲတန်းမြို့နယ်တရားရုံးမှာပထမဆုံးအကြံဉာဏ်ထုတ်ခဲ့ပါတယ်။ဒီမှုမှာလက်ပေးခဲ့သူတွေနဲ့လက်စားခဲ့သူတွေကိုပါမြန်မာနိုင်ငံအာဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကတရားစွဲဆိုခဲ့တာဖြစ်ပါတယ်။2018ခုနှစ်ကစတင်ပြီး3နှစ်အတွင်းအာဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကအာဂရိလိုက်စားမှုဖြစ်ပွားရာမှာလက်ငွေတောင်းသူဝသာမကလက်ငွေပေးသူကိုပါအရေးယူခဲ့ရတဲ့အမှုပေါင်း9ခုခန့်ရှိပြီဖြစ်ကြောင်းအာဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကသိရပါတယ်ရှင်။